အလုံးမေမင်္ဂလာပါကျွန်တော်ဒီနေ့တင်ဆက်မယ့်အကြောင်းအရာကတော့ဒီနိုဝင်ဘာလ18ရက်နေ့မှာလူမှုကွန်ရက်ပေါ်မှာလူပြောအများဆုံးအကြောင်းအရာတွေကိုကျွန်တော်ဒီနေ့တင်ဆက်ပေးမှာဖြစ်ပါတယ်ပထမဆုံးကျွန်တော်ဒီနေ့တင်ပြချင်တဲ့အကြောင်းအရာကတော့အမေရိကန်နိုင်ငံရဲ့အကြောင်းအရာပေါ့အမေရိကန်နိုင်ငံမှာဆိုလို့ရှိရင်အခုသက်တမ်းဝက်ပေါ့လင်းနှစ်မှာတစ်ချိန်ဆိုတော့သက်တမ်းဝက်နှစ်နှစ်မှာသူတို့ပြန်ပြီးတော့ရွေးကောက်ပွဲတွေလုပ်ကြတယ်အဲဒီမှာကိုယ်စားလှယ်လောင်းတွေကိုရှင်ပြန်ကြတယ်အဲ့ဒီမှာအောက်လွတ်တော်မှာကြတော့ Republican ကထိန်းချုပ်ထားတယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဆိုတော့အခုတက်တံဝက်အတွက်ဆိုလို့ရှိရင်တော့သမ္မတ Biden အတွက်နည်းနည်းအခက်အခဲတွေသူတို့ဖြစ်လာမယ်เนาะဆုံးဖြတ်ချက်တွေချတဲ့အခါမှာဆိုလို့ရှိရင် Republican နဲ့တိုက်ခန်းတွေကအမြင့်တန်းဖြစ်လာတဲ့အခါကျတော့အခက်အခဲတွေဖြစ်လာမယ်ဆုံးဖြတ်ချက်တွေတခုချရမယ်ဆိုရင်တော့ Republican ရဲ့ကန့်ကွက်ချက်တွေကိုကျွန်တော်တို့ကြောင်းဝတ်မှာဖြစ်တယ်ဆိုတော့တိုက်ခန်းတွေဖြစ်တယ်ဆိုတော့နောက်တစ်ခုက Donald Trump เนาะသမ္မတဟောင်း Donald Trump ကနေပြီးတော့2020လေးမှာပြန်ပြီးတော့အရွေးခံမယ်ဆိုပြီးတော့ဒီလ15ရက်နေ့မှာသူကြေညာလိုက်တယ်เนาะကြေညာလိုက်တယ်ဆိုတော့သူဝင်ပြိုင်မယ်ဆိုပြီးတော့ပြောလိုက်တယ်အရင်ကတည်းကမထွက်ခင်ကတည်းကလည်းသူကတော့မချင်မနှက်နဲ့သူကတော့ထွက်တဲ့အခါမှလည်းသူပြောတယ်ပြန်ဝင်ပြီးတော့ပြိုင်မယ်ဆိုတဲ့ဟာကိုသူပြောခဲ့တယ်ဆိုတော့အခုတရားဝင်သူကြီးညာလိုက်တယ်ဆိုတော့အတိတ်ပဲကတော့သူထပ်ပြီးတော့ဝင်ပြိုင်မယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဆိုတော့သမ္မတထရန့်တော့အမေရိကန်ဒီပထမဆိုပြီးမှသူကြွေးကြော်ပြီးတော့သူလုတ်ခေတာဖြစ်တယ်အဲ့ဒီတိုင်းတွေပါတယ်ဆောက်တယ်ပြီးလို့ရှိရင်ကျွန်တော်တို့ကိုဗစ်ကိစ္စတွေမှာဆိုလို့ရှိရင်လူတွေကသူ့ကိုအပြောနဲ့အလုံးမကန့်ညီဘူးအမေရိကန်သားပထမဆိုပြီးတော့အခုအမေရိကန်လူတွေသေတဲ့အထက်မှာဈေးကိုကောင်းကောင်းမွန်မွန်မဖော်နိုင်ဘူးဆိုမှသူ့ကိုဈေးဖော်ဖို့ဟာကိုဦးစားမပေးဘူးကိုဗစ်ရောဂါဟာဆိုလို့ရှိရင်အရေးမကြီးဘူးဆိုတဲ့ဟာအလိုပြောတဲ့ခါကျတော့သူအဲ့ဒီအကြောင်းအရာတစ်ခုနဲ့ပဲဆိုတော့အရာရာမနာသူတော့ထူချွန်လာရှိတယ်เนาะပြောတာကိုကျွန်တော်တို့ပြတ်သားတယ်လို့ပြောလို့ရတယ်ဒါပေမဲ့မြောက်ကိုရီးယားအကြောင်းမှဆိုလို့ချင်းသူပြောတဲ့အဲ့ဒီမှာအိုဘားမားလက်ထက်နဲ့မဖြစ်စေရဘူးပါဘူးကြွေးကြော်ပြီးတော့เนาะမြောက်ကိုရီးယားကိုလည်းဘာမှသူတိုက်တာတော့မရှိပါဘူးเนาะအဲ့လိုမျိုးပဲသူလက်ထက်မှာလည်းဒီလိုပါပဲတရုတ်ကိုလည်းချမချမဲ့ဒါပေမဲ့တရုတ်နဲ့ကတော့သူကသူဘန်ကတရုတ်မှာရှိတဲ့အခါကျတော့တရုတ်ကိုလုတ်ဖို့လည်းအခက်ခဲရှိတယ်ဒါပေမဲ့စီးပွဲမှာကျတော့သူကတော့တရုတ်ကိုတော်တော်တန်ခတ်တာကိုကျွန်တော်တို့တွေ့ရတယ်ပြပြသသားလုတ်တာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့သူကတော့စီးပွဲသမားဖြစ်တယ်ဆိုတော့အင်ချမ်းမြေလုံငယ်ရှင်ဖြစ်တယ်ဆိုတော့စီးပွဲရေးတိုးတက်ဖို့မတိုးတက်ဖို့ဆိုတော့သမဏထရန်တက်လာတာနဲ့စီးပွဲရေးဆွေးရုပ်ဖို့တော့မရှိဘူးဘာဖြစ်ဆိုသူတို့စီးပွဲသမားစီးပွဲသမားဆိုတော့ငွေချေကိုကောင်းကောင်းမွန်မွန်ကစားတက်တဲ့လူတွေဖြစ်တဲ့အခွန်တော်မှရှောင်နေတဲ့အမေရိကမှာအခွန်ရှောင်လို့ဆိုတော့မလွယ်ဘူး။အမေရိကန်မှာအခွန်ရှောင်နေတဲ့လူကသူတယောက်ပဲရှိတယ်။ဆိုတော့အခွန်ခါတွေမပေးပေးနဲ့လုပ်ငန်းတွေကိုအကြီးအကျယ်လုပ်နိုင်တဲ့လူကသူတယောက်ပဲရှိတယ်။ဆိုတော့အထက်ပြတော်တော်ကျွန့်ကျင်တယ်။ဆိုတော့သူတက်လာမယ်ဆိုလို့ရှိရင်တော့စီပေါ်ရဲ့ပြန်အိုးမော့လာမယ်ဆိုတော့တန်တရားဖြစ်စေအကြောင်းမရှိဘူး။ဒါပေမဲ့နိုင်ငံရေးကျတော့အခုမြန်မာနိုင်ငံတို့ဘာတို့အတွက်ကျတော့ဒေါက်တာကိုအိမ်မက်ဆိုပဲဘာပဲဆိုတော့မြန်မာနိုင်ငံကိုဘာမှကယူဆိုင်မှာမဟုတ်ဘူးအခုသမန္တဘိုက်ဒန်လို့ကယူဆိုင်တယ်လို့သူတို့ကယူဆိုင်မှာမဟုတ်ဘူးเนาะသမန္တဘိုက်ဒန်ကယူဆိုင်တဲ့လောက်ကိုသူလုံးဝကယူဆိုင်မှာမဟုတ်ဘူးဆိုတော့မြန်မာနိုင်ငံအတွက်တော့အိမ်မက်ဆိုပေါ့အိမ်မက်ဆိုလို့ပြောလို့ရတယ်ဆိုတော့အဲ့ဒီပဲသူနိုင်ခင်မယ်ဆိုရင်ပြောတော့ပါဆိုတော့သူတကယ်တကယ်ရှင်ပြန်ရမယ့်နေရာတွေကလည်းเนาะတော်ရှိတယ်သူအဓိကရှင်ပြန်ရမယ့်နေရာကတော့ဖလော်ရီဒါပေါ့ဖလော်ရီဒါမှာကျိတ်နဲ့ရှင်ပြန်ရမယ်ဆိုတော့ရှင်ပြန်ရမယ်လူနဲ့ဘာဖြစ်ဆိုဖလော်ရီဒါပြည်နယ်ဆိုလို့ရှိရင်တော့ဒီမေကိုအဆုံးဖြတ်ပေးနိုင်တဲ့နေရာဖြစ်တယ်ဘာဖြစ်ဆိုရီပပ်ဘလစ်ကန်အုပ်စုလည်းမဟုတ်ဘူးပြီးလို့ရှိရင်ဒီမိုကရက်အုပ်စုလည်းမဟုတ်ဘူးအဲ့ဒီမှာဆိုလို့ရှိရင်သူကမျှပြီးတော့ရှင်းနေတယ်ဆိုတဲ့အခါကျတော့အဲ့ဒီပြည်နယ်ကိုနိုင်ဖို့လိုတယ်နော်အဲ့ဒီပြည်နယ်ကိုနိုင်ဖို့လိုတယ်ဆိုတော့အဒီကနေပြီးတော့ပြိုင်မဲ့သမထလုံးကိုသူနိုင်ဖို့လိုတဲ့အတ္တမတလေးသူကချွေချော်ထားတဲ့အရာကိုပြန်ပြီးတော့သမထဖြစ်လာမှဖြစ်တယ်ဆိုတော့သူနိုင်မလားမနိုင်ဘူးလားဆိုတော့ကျွန်တော်တို့ပြန်ကြည့်ရအောင်ပေါ့နော်သူကလည်းဒီမြန်မာနိုင်ငံစစ်တပ်ရဲ့စိတ်ဆန္ဒနဲ့တိတ်တော့မထူဘာဖြစ်လဲဆိုတော့ဒီလောက်မေးရှုံးနေပြီဒါပေမဲ့သူကမဟုတ်ဘူးလုံးဝလက်မခံနိုင်ဘူး
နောက်ဟိုအင်ဖြူတော်ထီတောင်မှတက်သိန်းခိုင်းတဲ့အဆင့်ထီတောင်မှရောက်တယ်စစ်သားသာသူ့ဖက်မှာပါမယ်ဆိုရင်အခုတက်တီသူကသွေးမြေကြတော့မယ်မြန်ဒီအမေရိကသွေးမြေကြတော့မယ်အာသမဏအလွဲပြောင်းတော်မှကောကောဘုံမှာလုတ်ပေးနိုင်ဘူးသူရှုံးနေပြီရှုံးမေလက်ခံမှာပဲလက်မခံဘူးသူကတော့အဲလိုမျိုးဖြစ်တယ်အခုလက်ဒီလိုပဲညာစောထိုးကျွန်တော်မြင်လာတော့တစုထိုးပဲဒီလိုမတာဆိုတော့သမဏပိသမဏပတက်တဲ့နော်ကျွန်တော်တို့သွေးမြေမကြဖို့ပဲလုပ်တယ်နော်ပြည်သူလူထုကောင်းစားရဲဆိုပြီးတာပဲသူဒါလာလို့ရှိရင်တော့စီပွဲကောင်းဖို့ဆိုကောင်းမှာတော့တိချာပေါက်ဖြစ်တယ်ဘာဖြစ်လို့သူစီပွဲသမားပဲဒါတန်တရားဖြစ်စားချောင်းရှိဘူးဒါပေမဲ့နိုင်ငံရေးကြတော့လေခုမြောက်ကိုရီးယားကိစ္စတော့သူလက်ထက်မှာမဖြစ်ဘူးဆိုတာခြေရသေးတာပေါ့နော်ဒီဟွာရုရှားတို့တိတ်သွားမလားအဲ့ဒီယူကရိန်းကိုမပြေပင်းနဲ့နေမလားဆိုတဲ့ဟာကအများသူ့ကိုယုံကြည်တဲ့လူတွေကပြောတယ်သမ္မတလက်ထက်မှာဆိုလို့ရှိရင်ရုရှားဘာမှမလှုပ်ရဘူးဘာမှမလှုပ်ရစရာအကြောင်းမှမရှိတာကိုယ်ထမင်းကိုစားနေတာလက်နက်ကင်တဲ့လူတွေကလူတိုင်းကသူ့ကိုမှကြောက်တော့မဟုတ်ဘူးပြည့်စိတ်တော်မှအစိတ်ရှိတဲ့ပြည့်စိတ်တဲ့ဖြစ်တဲ့ခါကကြိုက်တာပဲသူတို့လည်းကြိုက်တာပဲဘလောင်းငင်ငင်ကြိုက်တာပဲကိုယ်အိမ်နဲ့ကိုယ်နေတာဘာဘသူ့ကိုယူဆိုင်မှာလဲသမ္မတကအဲ့ဒီပူတင်ကထရန့်ကိုကြောက်လို့ဆိုတာဘလောင်းမှမဖြစ်နိုင်ပါဘူးသူအိမ်မှာသူနေတာသူအိမ်မှာသူပိုပဲသူဆုံးဖြတ်ချက်နဲ့သူလောက်တာအဲ့ဒီအမေရိကန်ကလုံးမလုံးမမြတာအင်အားကြီးနိုင်ငံပဲอ่ะဆိုတော့ဘလုံးမဖြစ်နိုင်ဘူးနော်ဆိုတော့တကယ်တမ်းဖြစ်တယ်ဆိုရင်တော့အဲ့ဒီရုရှားသမ္မတပူတင်ကဒီယူကရိန်းကိုစစ်တိုက်တဲ့ဟာလုံးဝရရမယ်အဲ့ဒါမှပြောတာပန်တယ်လို့ပြောလို့ရတယ်နော်ဆိုတော့ခုအဲ့ဒီတည်င်းတွေကလည်းကျွန်တော်တို့ထူခြားတဲ့တည်င်းတွေဖြစ်တယ်နောက်တစ်ခုကတမူးမှာ PDF တက်စကန်နော်6ခုလွတ်လိုက်ရတဲ့ဆိုတဲ့တည်င်းတွေကတက်လာတယ်အဲ့ဒါကစစ်သားအင်အား900နေပြီးတော့900နေပြီးတော့ adding 400ကျော်ကဝင်ပြီးတော့ပြစ်တာနော်ပြစ်တာဆိုတော့အဲ့ဒါကဘယ်ကနေပြစ်လာလဲဆိုလို့ရှိရင်ကျွန်တော်တို့အိန္ဒိယဖက်ကနေပြီးတော့တစင်ဝင်လာပြီးတော့ပြစ်တာဖြစ်တယ်ဆိုတော့အဒီမှာစကန်ပေါင်း6ခုအသိခံလာရတယ်ဆိုတော့အဒီစကန်တစ်ခုခုတိဆောက်ပေါ်ရတယ်သိန်းပေါင်း300လောက်ကုန်တယ်လို့ပြောတယ်နော်ဆိုတော့အဒီစကန်တွေကကျသွားတယ်ဆိုတော့ ABSDF စကန်တို့ဘာလို့ဂျုံသားစကန်တို့အများကြီးပါသွားတယ်အဒီမှာနော်အဒီစကန်သိမ့်တဲ့ခါမှာဆိုတော့အဒီစကန်6ခုသင်ခံရတယ်ဆိုတော့တည်င်းတွေကလည်းကျွန်တော်လုံမှုကညာပေါ်မှာ support ထားတဲ့တည်င်းတွေဖြစ်တယ်နောက်တစ်ခုကပါလို့ဆိုလို့ရှိရင်ဖျားသုံးစုပါနောက်တတူတွင်းမှာဆိုလို့ရှိရင်ပုံချေလိုက်တယ်အခုကတော့လူထုကိုပြစ်မှတ်ထားပြီးတော့သူကပြစ်တာပဲအဲ့ဒါကိုဇော်မင်းလုံးဇော်မင်းထုံးကုန်တိုင်းကနေပြီးတော့ဝန်ခံတယ်ဟုတ်တယ်အဲ့ဒါဆိုလို့ရှိရင်စေမင်းပြစ်မှတ်တော့မဟုတ်ဘူး KNU ရဲ့နေရာတွေဖြစ်တဲ့အတကြောင်နော်ဟာဒီမှာလုံချွေးရပြစ်တယ်လို့ပြောတယ်အဲ့ဒီမှာလူ3ယောက်သေတယ်ဆိုတော့6ယောက်တန်ရရတယ်တန်ရရတဲ့ထက်မှာဆိုလို့ရှိရင်ကျွန်တော်တို့တရုတ်လိုမျိုးတယောက်ပါတယ်ဆိုတော့အဲ့ဒီတရုတ်လိုမျိုးကလည်းနေပညာပိုင်းဆိုင်ရာမှာအဲ့ဒီတတ်တူတွင်းတွေမှာတူတဲ့ခါမှာနေပညာပိုင်းဆိုင်ရာတွေမှာအသုံးပြုတဲ့လူတွေဖြစ်တယ်လို့ပြောတယ်ဆိုတော့အဲ့ဒီဟာကိုဒီဆောင်မထွားလဲသူကပြောတယ်ဟုတ်တယ်အဲ့ဒါတော့ဆေးရပြစ်မှာတော့မဟုတ်ဘူးဒါပေမဲ့လုံချွေးရတိုက်တယ်လို့သူကတော့ပြောတာရှိတယ်ဆိုတော့တရုတ်လိုမျိုးပါလို့လားမသိဘူးလိုမျိုးကခံတာเนาะဆိုတော့နော်ဟိုအနောက်ပါတော့ပါတော့ကတော့သူတို့ဟိုမခံဘူးဆိုတော့အခုဒီမှာတရုတ်လိုမျိုးတဲ့ငါချက်သားတယောက်ပါတာနဲ့နည်းနည်းလေးเนาะတော့ခံမှုတွေကျွန်တော်တို့တွေ့ရတယ်ဆိုတော့ဒါလည်းကောင်းတာပဲเนาะဆိုတော့အဲ့လိုမျိုးတောင်းခံမှုနဲ့သူပြောတယ်ဟုတ်တယ်ဆေးပြစ်မှာတော့မဟုတ်ဘူးဒါပေမဲ့လုံချွေးရပြစ်တယ်ဘယ်လိုပဲပြောအရသာပြစ်တာပဲပြောပြတဲ့လူကတော့စင်ချင်းစင်လက်တွေကတော့အမျိုးမျိုးရှိမှာပဲเนาะဆိုတော့အဲ့ဒီတည်င်းတွေကလည်းကျွန်တော်တို့လူမှုကွန်ရက်မှာလူပြောများတဲ့အကြောင်းအရာတွေဖြစ်တယ်။နောက်တည်င်းတစ်ခုကတော့ကျွန်တော်တို့မြန်မာနိုင်ငံမှာဒီနေ့တကက်ဟိုလင်းတကျော်လူပြောအများဆုံးလူအကြိုက်ဆုံးတည်င်းတစ်ခုကတော့ကျွန်တော်တို့ထောင်သားတွေလွတ်တာပေါ့ထောင်သားတွေလွတ်တာဆိုတော့6ရက်နေ့မှာစပြီးတော့သူကပြောတယ်ဆိုတော့မြန်လုံးကလူတော့တည်င်းကြီးညာလိုက်တယ်ဆိုတော့အချင်းသူအချင်းသားပေါင်း5000ကျော်လွှတ်မယ်ဆိုပြီးမှတတင်းထုတ်ပြန်တယ်ထုတ်ပြန်တဲ့ခါကျတော့အချင်းသူအချင်းသားတွေကဆိုလို့ရှိရင်ထောင်တိတိရနေပြီးတော့ထွက်လာတယ်ဆိုတော့ဘာကြောင့်လွှတ်တာလဲဆိုလို့ရှိရင်အမျိုးသားနှစ်တဆောင်မူလာပြီးကျော်ဆေးရနေကိုအမျိုးသားနှစ်လို့ကျွန်တော်တို့သတ်မှတ်ထားတာရှိတာဟုတ်ဆိုတော့အတားကပြည်နဲ့အဓိကချစ်ခံထားလဲဆိုတော့ဗီတိချအစိုးရအုပ်ချုပ်တဲ့အချိန်မှာဗီတိချအစိုးရကိုအဲ့ဒီပညာရေးစနစ်ကိုကျောင်းသားတွေကစပြီးတော့စတင်တော်လှန်ခဲ့တဲ့နေ့တနေ့1920ဒီဇင်ဘာလ5ရက်နေ့ကိုအခြေပြုပြီးတော့အဲ့ဒါကနော်အမျိုးသားနေ့ဆိုတော့သတ်မှတ်တာနော်အမျိုးသားနေ့ဆိုတာအဲ့ဒီကျောင်းသားတွေစပြီးတော့ဗီတိချကိုလိုနီရဲ့ပညာရေးစနစ်ဂျွန်စနစ်
ကျောင်းပညာရေးစနစ်တွေကိုစောက်တော့တော်လှန်တဲ့နေ့တစ်နေ့ဖြစ်တယ်။အဲဒီနေ့တစ်နေ့ကိုအတိအမှတ်ပြုပြီးတော့ကျွန်တော်တို့အမျိုးသားနေ့ဆိုပြီးတော့သတ်မှတ်ထားတာဖြစ်တယ်။ဆိုတော့အဒီမှာလူအချင်းသူအချင်းသားပေါင်းများကြီးလုံးမြောက်လာတယ်အဒီမှာเนาะဆိုတော့5,984ယောက်အတိအကျပြောမယ်ဆိုတော့ဆိုတော့အဒီမှာ6000နီးပါးတတိယမီဒီယာတွေမှာအများကြီးသုံးတာတော့6000နီးပါးလို့ပြောတယ်ဆိုတော့တကယ်တကယ်ကတော့5,984ယောက်เนาะအဲ့ဒီမှာနိုင်ငံကျော်ချားတဲ့လူတွေအများကြီးပါတယ်ရုပ်ရှင်မင်းသမီးမင်းသားတွေပါတယ်ကိုများအေးတို့ပါတယ်နောက်အဲ့ဒီမှာတနေ့တိုင်းကဝန်ကြီးလက်လက်မော်တို့ပါတို့ပါတယ်เนาะအများကြီးပါပဲเนาะထင်ပေါ်ကျော်ချားတဲ့လူတွေအဲ့ဒီထင်မှာကျွန်တော်တို့စောပေါ်ခွာတော့အဲ့ဒီလုပ်ငန်းကိုသူတို့ပြန်မလွှတ်ချင်တဲ့ခါကျတော့အဲ့ဒီမှာတိုင်းပြီးလွှတ်လိုက်တယ်လွှတ်လိုက်တော့ပန်းပြန်ချုပ်ထားလိုက်တဲ့အဲ့လိုမျိုးပုံစံမျိုးပေါ့အမှန်ဆိုရင်တော့စိုးပုခွားတို့ပါလို့ဆိုရင်တော့အစိုးရပုခွားတို့အဲ့ဒီနေရာမှာပဲလွှတ်ရမယ်เนาะပြန်ဖန်ထားတယ်ဆိုတော့လည်းမလွတ်ဘူးပေါ့တော့မလွတ်ချင်တော့အဲ့လိုမျိုးဇက်ကွက်တွေကိုကျွန်တော်တို့ဆင်တာပါကျွန်တော်တို့တွေ့ရတယ်ဆိုတော့အတားက905ကနဲ့တရားဆွဲတဲ့လူတွေလည်းအများကြီးပါတယ်အနုပညာရှင်တွေပါတယ်နိုင်ငံထင်ပေါ်ကျော်ကြားတဲ့လူတွေပါတယ်နိုင်ငံသမားတွေပါတယ်အများကြီးပါတာပေါ့เนาะအဲ့ဒီမှာဘာပဲပြောပြောလူများကြီးလွတ်လာလဲဆိုတော့လေเนาะဒါကတော့ကောင်းတယ်လို့ပဲကျွန်တော်တို့ပြောရမှာပဲเนาะသူတို့ရဲ့လုတ်ွယ်လို့ပဲပြောပြောသူတို့ရဲ့ဇလန်းခင်တာလာပဲပြောပြောသူတို့အကွက်တွေခင်တာလာပဲပြောပြောတော့သူတို့ကတော့မင်းဆွေဖို့เนาะအချိန်တွေနီးလာပြီဆိုတော့ဘို့ဒေါအောင်ဆန်းစုကြည်တို့ပါတို့တော့လှုံမှာပေါ့เนาะနီးကပ်ပြီးမှသူတို့ကိုလှုံပြီးမှတခါအဲ့ဒီဝင်မပြိုင်လို့ရှိရင်တော့သူတို့ဝင်မပြိုင်တော့ပါတီကိုသိမ်းမယ်ဆိုတော့အဲ့ဒီဇလန်းတွေကတော့သူတို့လှုံမှာပဲလေเนาะဆိုတဲ့ခါကျတော့ဘာပဲပြောပြောအဲ့ဒီလူတွေအများကြီးအကျဉ်းသူကျဉ်းသားတွေအများကြီးလွတ်တာတော့เนาะကျွန်တော်တို့အတွက်ဝန်သားစရာတစ်ခုဖြစ်တယ်အဲ့ဒီမှာကျောင်းသားကောင်းဆောင်ကိုမြအေးသူကတော့ဘာမှလည်းမဟုတ်ပြနေသူကဟိုးမအနာသိမ့်တာနဲ့အဖန်ခံရတာခုတစ်ထိပဲဘာအပြင့်ဖို့မှလည်းမရှိဘူးเนาะအဲ့ဒီမှာသူကသူနေတဲ့ဟာကိုအနာသိမ့်တဲ့ဒီလူတွေကတကယ်ကောင်းဆောင်တွေဖြစ်တယ်ဆိုတော့အဒီကောင်းတွေလုံးဝမပဲဆိုပြီးမှအထင်နဲ့ဖန်ချလိုက်တာအဲ့ဒီမှာထောင်းပါကြာရပဲနေလိုက်ရတယ်။နောက်အခုပြန်လွတ်လာပြီ။ပြန်လွတ်လာပြီဆိုတော့ငါပြန်လာပြီပေါ့။ကိုအမေရိကန်သမ္မတလည်းငါပြန်လာမယ်။နောက်ပြန်လာမယ်ဆိုတော့သူတို့ချွတ်ချော်တော့ကျွန်တော်တို့တွေ့ရတယ်။ဆိုတော့ဒီနေ့ဒီနိုဘလာစကနေနေမှာလူမှုကွန်ရက်ပေါ်မှာဟိုလင်းတကျော်ဖြစ်တဲ့တည်နေရတာဒီလောက်ပါပဲ။ဆိုတော့နောက်နေ့ဒီမှာပြန်ဆောင်ကြရအောင်။ဗီဒီယိုအောက်က Subscribe နေကိုနှိပ်ခေါင်းလုံးကိုတီးပြီးတော့ကျွန်တော်ဗီဒီယိုကိုအိုးဆုံးကြည့်ရှုနိုင်ပါတယ်။